မြန်မာနိုင်ငံလူငယ်များစီယုံကဦးစီးကျင်းပတဲ့မျိုးဆက်တဲ့ចောင်းသားလူငယ်များအကြားចောက်တရားគင်းဝေးရေးစာတမ်းဖတ်ပွဲနဲ့နီနော့ဖလဲပွဲခန်းနာကိုဖေဖော်ဝါရီလ4ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားတမကများအဖွဲ့ချုပ်အဖွဲ့ဝင်တွေမျိုးဆက်တဲ့လူငယ်များစီယုံ Generation Wave အဖွဲ့ဝင်တွေနဲ့မြန်မာနိုင်ငံလူငယ်များစီယုံအဖွဲ့ဝင်တွေကအခမ်းအနားမှာចောက်တရားគင်းဝေးရေးစာတမ်းတွေကိုဖတ်ကြားခဲ့ကြပါတယ်ကျွန်တော်ဘက်ကတည်းကဖတ်ချုပ်ပေးနေတယ်ဆက်တဲ့ခုဖွင့်ပြီးတော့နိုင်ငံရေးဆိုင်ရာစောင့်စားချက်နဲ့ကျွန်တော်တို့လည်းဖြတ်သွားမယ်လို့ကျွန်တော်တို့စဉ်းစားထားပါတယ်။အဲ့ဒီဆိုင်အစဉ်လူငယ်တို့လက်ကမ်းစာစာပုံစံတော့အမျိုးမျိုးဝင်ပုံစံမျိုးမျိုးနဲ့ကျွန်တော်တို့ကြည့်ရုံတွေရှိမှာပါ။အားလာတယ်လို့ဖတ်ပြီးဖတ်ရှုကျွန်တော်တို့လည်းလာပြီးဆွေးနွေးလို့ရပါတယ်။အချင်းချင်းလည်းဆွေးနွေးလို့ရပါတယ်။အွန်လိုင်းပေါ်မှာလည်းဆွေးနွေးလို့ရပါတယ်။ကျွန်တော်အဲ့လိုပြောချင်ပါတယ်။ရေပြင်းပုံတိုင်းအကြောင်းပါပါ။တစ်ဖြောင်းပေါင်းပြီးခွင့်ခွင့်တချိုးရက်တယ်။ကြာကြာမရှိရှိပေါ့ပြန်တဲ့စတိရေပေါ်တော့လည်းဘဝရဲ့သူစက်ကနေရလူပေလူလူညောပြွှေချုပ်ခွေးတဲ့ပုံစံမှာနေနေနဲ့ပြအချင်းချင်းနေကြရပါလေ88မျိုးဆက်ចောင်းသားခေါင်းဆောင်တူဦးဖြစ်တဲ့ကိုကိုကြီးကလည်းចောက်တရားကိုကြော်လာတာဟာတီတီငင်ငင်နဲ့ကြော်လာရတာဖြစ်ကြောင်းသူ့ရဲ့မိကိုမှထည့်သွင်းပြောကြားခဲ့ပါတယ်။ចောက်တရားကိုကြော်လာတယ်။သူများကိုဖုံးမယ်ထိုက်မယ်ဆိုတဲ့ဒေါသဘုံနေမကပဲနဲ့ကျွန်တော်တို့ကចောက်တဲ့စိုးရိမ်နဲ့စိတ်အဲ့ဒေါသကိုကြော်လာတာ။အဲ့တော့ဒေါသရဲ့စက်ကြဲဘက်ကအာဒေါသပြစ်တာနေရာပါ။အဲ့တော့ကျွန်တော်တို့ကအကြောက်တရားကင်းဝေးပြီးတော့အကြောက်တရားကိုကြော်လွားတဲ့နေရာကတခါတည်းဟိုထုံးလုံးထပြီးတော့ဒါတခါတည်းဟိုတိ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 ဟဲ့ဖြစ်ကြည့်ပါလား။ဘလို့ချောက်ပြလိုက်မယ်ကွာဆိုတာလေ။အဲ့တော့အကြောက်တရားကိုကြော်လွားတော့ဘို့လို့အကြောက်တရားကိုကြော်လွားတော့တီတီငင်ငင်နဲ့ဖြစ်ဆိုင်တာကျွန်တော်ကတနေ့လူပေါ်မှာကျွန်တော်တို့ကဒေါသနဲ့အာဃာတနဲ့ပြန်တုံ့ပြန်တာအကြောက်တရားကိုကြော်လွားတာဘို့ဒီခန်းနာကိုရန်ကုန်တိုင်းပဇွန်တော်မြို့နယ်မှာရှိတဲ့မြန်မာနိုင်ငံလူငယ်များအစည်းအရုံးခန်းမမှာနေ့လယ်တနာရီမှညနေ၄နာရီထိကျင်းပပြုလုပ်ခဲ့တာပါ။ကျွန်တော်ပြောချင်တာကကျွန်တော်တို့လက်ရှိပြည်တိုင်းကကျွန်တော်မြင်တဲ့နေရာကျွန်တော်တို့အပိုင်းလုံးချလိုက်ပြီ။အတုံးချနိုင်တဲ့ပြည်တိုင်းစီမရှိတာကျွန်တော်ရဲ့လက်ရှိမြန်မာနိုင်ငံမှာရှိနေတဲ့အကြောင်းအရာတွေပြောပြတာလည်းကျွန်တော်မြင်နေတယ်။ကျွန်တော်တို့ဒီနေရာကနေဝယ်ရတဲ့အခြေ73နေနေဝင်သိန်း50ကျော်ချပြီးတည်ဝဲတဲ့ပြည်တိုင်းစီကဝယ်ရတဲ့အခါမှာလူဝင်50,000လောက်သာရမယ်။အပလိုက်ပြန်လုပ်နိုင်တဲ့ပြည်ညာရရှိမြန်မာနိုင်ငံလူငယ်များစီယုံကိုလုံမှုဆောင်12ဦးဖြင့်ဖွဲ့စည်းထားတာဖြစ်ပြီးအသက်40ရောက်ရှိတဲ့သူတွေကိုအဖွဲ့ဝင်ဖြင့်လက်ခံလျက်ရှိကြောင်းသိရှိရပါတယ်ခင်ဗျာ။